စားသောက်ဆိုင်ဟိုတယ်နဲ့တဲကိုကန်လုပ်ငန်းတွေမှာအခွန်တစိမ့်မကတ်ပေးလို့ဒဏ်ငွေတက်ရိုက်တာ916မှုအထိရှိနေပြီဖြစ်ပါတယ်။ဒီသတင်းကိုတော့စုစုကပေးပို့ထားပါတယ်ရှင်။စားတောက်ဆိုင်ဟိုတယ်နဲ့တဲခိုကန်လုပ်ငန်းတွေကပြည်စာပေါ်မှာအခွန်တစေကောင်းမကတ်တာကြောင့်2018ခုနှစ်အောက်တိုဘာ1ရက်နေ့ကနေစပြီး2019မေလကုန်အထိတန်ငွေတက်ရိုက်မှုပေါင်း916မှုအထိရှိခဲ့ပါတယ်။ရှစ်လတာကာလအတွင်းမှာကောက်ခံရရှိခဲ့တဲ့ဒဏ်ကြီးကကျပ်တမ်းပေါင်း120နီးပါးရှိခဲ့တယ်လို့ပြည်တွင်းခွန်များဦးစီးဌာနထံကသိရပါတယ်။2018ခုနှစ်ဟိုကအောက်တိုဘာ1ရက်ကစမှာပေါ့။အဲ့ဒီကနေအခုဒီမေလကုန်အထိတန်တက်ရိုက်တာ916မှုရှိပါတယ်။ကောက်ခံရတဲ့ဒဏ်ကြီးကကျပ်တမ်းပေါင်း 119.83 ရှိပါတယ်။ဒဏ်ကြီးတက်ရိုက်ဒဏ်ကြီးတက်ရိုက်တဲ့ဥစ္စာကသူကဟိုဟောပေါ့ပထမအကြိမ်မှာဆိုလို့ရှိရင်သူကပထမအကြိမ်ဟို2သိန်းဒုတိယအကြိမ်5သိန်းတတိယအကြိမ်9သိန်းတတိယနဲ့အထက်ဆိုလို့ရှိရင်သူက10သိန်း10သိန်းသူအတိုင်ခံရတဲ့အကြိမ်တိုင်းမှာဒဏ်ကြီးရိုက်သွားတာချင်းစားတောက်ဆိုင်ဟိုတယ်နဲ့တဲခိုကန်လုပ်ငန်းတွေကတစ်ခုနဲ့တစ်ခုဆက်ဆက်နေပြီးတိုင်ကြားတာတွေရဲ့60ရာခိုင်နှုန်းကပြည်သူတွေစီကားလို့သိရပါတယ်။တက်ရိုက်လိုက်တဲ့ဒဏ်ကြေးငွေရဲ့10ရာခိုင်နှုန်းကိုစုရေးဖြစ်ပေးတယ်လို့ဆိုပါတယ်။2018ခုနှစ်အောက်တိုဘာလစပြီးဒီမေလကုန်အထိမှာတိုင်ကြားတဲ့အမှုတွေအပေါ်မှာပေါ့နော်စုရေးထုတ်ပေးပြီးတာက248မှုရှိပါတယ်။နောက်စုထုတ်ပေးခဲ့တဲ့စုရေးကစက်တန်းပေါင်း 10.74 ရှိနေပါပြီရှင့်။အယောင်ပြေစာတွေအပေါ်မှာအခွန်တစိမ့်မကတ်ပေးတဲ့အပေါ်စက်2သိန်းကနေစပြီးပြက်ကွက်တဲ့အချိန်အရေအတွက်ပေါ်မူတည်ပြီးဒဏ်ငွေပမာဏပိုတိုးလာတယ်လို့သိရပါတယ်။အခွန်တစိမ့်မကတ်တာကြောင့်ဒဏ်ငွေတက်ရိုက်မှုရဲ့60ရာခိုင်နှုန်းကပြည်သူတွေကတိုင်ကြတာဖြစ်ပြီးဌာနကစစ်ဆေးတွေးရှိလို့အရေးယူမှုတွေက40ရာခိုင်နှုန်းရှိပါတယ်။ပြည်တွင်းခွန်များဦးစီးဌာနကပြည်သူတွေအနေနဲ့ပြေစာတောင်းဖို့နဲ့အခွန်တစိမ့်ကောင်းမကတ်ပေးခဲ့ရင်တိုင်ကြဖို့ကိုလည်းပြောဆိုထားပါတယ်။ကျမစုစုပါ။